Yeah, man, a big fish. Things are go mad. Tonight, I'm gonna catch a big fish. ဒါကတော့ဒါကြီးရှမ်းကုန်းကြီးရွာညီလေးပေါ့နော်သူ BC စပစ်တာအခုဆိုရင်တစ်နှစ်နီးပါးတော့ဖြစ်သွားပြီပေါ့နော်သူရဲ့ဝါသနာဘာလုံးအကြီးလို့သူလည်းအခုမှစပြီးတော့ပြစ်နေတာပေါ့နော်နေကန်ညီလေးကိုယ်တိုင်လေကျွန်တော်တို့ဒါကြီးမျိုးကအင်းပေါ့နော်ပင်ဝေအင်းဘက်အချမ်းမှာဒါငါးသွားများခဲ့တဲ့မှတ်တမ်းလေးပါပဲဒီပင်ဝေအင်းဆိုတာကလည်းဒီသူတို့မပတ်ခင်အချိန်ထိများခွင့်မရဘူးပေါ့နော်သူတို့ပတ်ပြီးသွားတဲ့အချိန်များရမှာဒါပတ်ချံငရမ်းတွေကိုလိုက်များလို့ရတာပေါ့နော်အင်မတန်စီကန်းကြီးတဲ့အင်းပါပဲမနက်ပိုင်းတစ်ဖြက်ကျွန်တော်တို့သွားများတော့ပြစ်ပြီးတာနဲ့အချိန်တွေကတော့မှန်ဘူးပေါ့နော်ပတ်ပြီးသွားပြီဆိုတော့လေငါတိတ်ချမ်းခြင်းမှကြံပါဆိုတဲ့အတွက်ကျွန်တော်တို့နေကင်းပိုင်းကြမှာမမီးတော့အင်းဘက်ချက်ကိုချင်းနဲ့လုံးပါစပ်ပြီးတော့သွားများမှာဖြစ်ပါတယ်လက်ကလေးတာခါပြလိုက်ကျွန်တော်ခဏနေတော့အင်းဝင်းဘက်ချမ်းသွားများဖို့အတွက်ကိုအင်းပိုင်ရှင်ကိုလမ်းပြီးပုံဆက်ပြီးခွင်တောင်းတယ်ပေါ့နော်ခွင်တောင်းတော့ခွင်ရလို့ကျွန်တော်အခုသွားများတာပေါ့နော်ဒီဥစ္စာကတော့အင်းဝင်းဘက်အချမ်းမှာအင်းဝင်းဆိုတဲ့အင်းကအမားမခံဘူးဗျအင်မတန်နဲ့ကြီးတယ်ငါးများသမားတွေအထူးသတိထားရမယ့်နေရာတစ်ခုပေါ့နော်ပြောမဆိုမှရှိတာမျိုးရှိရင်လေတောင်းမှန်ကြိုတင်တောင်းမှန်ပြီးတော့သွားမြားတာပို့ပြီးတော့အဆင်ပြေတယ်ပေါ့ဗျာဒီငါးများဝါသနာရှင်တွေကိုကျွန်တော်တခုပေါ့နော်သတိပေးခြင်းတာကတော့ဒီလိုကိုပဲအင်းပဲဖြစ်ဖြစ်ပဲနေမိဒေတာပဲဖြစ်ဖြစ်နေကန်တွေကိုရှောင်းရန်ဆောင်ရန်တွေကိုမေးပြီးတော့မှသွားမြားတယ်ဆိုတာပို့ပြီးတော့အဆင်ပြေတယ်ဗျအမားတစ်ခုများဖြစ်လာခဲ့လို့ရှိရင်ကျွန်တော်တို့ကိုယ်တိုင်ကြုံတွေ့လာခဲ့ဘူးကတော့ဒါမျိုးတွေတော့ကျွန်တော်တို့မဖြစ်မနေရှောင်ရန်လေးတွေပေါ့နော်ရှောင်ကြရမယ့်အရာတွေပေါ့နော်ဒါမျိုးလေးသတိထားပေးပါလို့ဒီအင်းဝင်းအင်းမကြီးကကြတော့အခုလောဆယ်လက်ရှိမှာပေါ့နော်ဘေးဓာတွေကပြင်လိုက်ကြီးကိုအုပ်နေတာမြားကွင်းသိမ့်မရှိဘူးပေါ့နော်မြားကွင်းသိမ့်မရှိဘူးဒါပေမဲ့အင်းဝင်းဆိုတဲ့နာမည်အတိုင်းပဲသူကကျွန်တော်တို့တက်ကြီးမျိုးရဲ့ငါးများဝါသနာရှင်တွေရဲ့အသေးဆွဲအင်းပေါ့ဗျာအသေးကျော်အင်းပေါ့ငါငရမ်းကအရန်ပေါ်ပါတယ်ပုံမှန်နှစ်စင်တိုင်းငါပေါ်တဲ့နေရာဒီအင်းဝင်းပဲပေါ့နော်ဒီအင်းဝင်းအင်းမှာများမယ်ဆိုရင်သူကလည်းဒီကျွန်တော်တို့ငါးများသမားတွေရဲ့လေ့ကျင့်ပေးမှုတွေကြောင့်ဒီငရမ်းတွေရတဲ့အစာလိုက်တဲ့အချိန်တွေကပုံမှန်အချိန်ထက်နောက်ကျပြီးတော့မှသူကအစာလိုက်ကြတယ်ဗျအစာလဲပေါ်တာလဲပါမှာပေါ့ဗျာဒါကတော့ကျွန်တော်တို့မြားလို့ရလာတဲ့ငါးကိုဘေးပတ်ဝန်းကျင်မှာမမြင်အောင်လို့ပေါ့နော်ကျွန်တော်တို့ဒီလိုမမြင်အများစုမမြင်နိုင်တဲ့ပုံစံမျိုးနဲ့ပြန်တည်လာပြီးတော့အင်းပိုင်ရှင်ကိုပြန်အပ်ခဲ့တယ်ပေါ့နော်ကောင်းပါတော့ဘာကြောင့်လဲဒီလိုအားလဲဆိုတော့ကကျွန်တော်တို့မြားကွင်းမပြောက်ချင်ဘူးဆိုရင်ပတ်ဝန်းကျင်မှာငားရတဲ့အကြောင်းအရာငားရတဲ့ဟာကိုမသိမမြင်ပါစေနဲ့ကျွန်တော်တို့အဲ့လိုငားကြွားမိလို့မြားကွင်းပြောက်သွားတဲ့နေရာတွေအများကြီးပါပဲဟုတ်အဆုံးထိကြည့်ရှုပေးလို့အားလုံးကျေးဇူးတင်ပါတယ်လို့